မင်္ဂလာပါခင်ဗျာ KKD Electronic Channel နေပြီးတော့ဘောလာရှင်မိတ်ဆွေများလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီဘိုးမြင့်ကပ်ပေါ့နော်အမတန်မှဒါ boost လောက်တာ quality ကောင်းပါတယ်ဆိုတော့ဒီ XL6009E1 ဘိုးမြင့်ကပ်ကိုကျွန်တော်တို့လက်တွေ့စမ်းသပ်ကြည့်မယ်ပေါ့နော်ဒီမှာလည်းရေးထားတယ်သူနောက်ကျောင်းမှာဒါ DC to DC ပေါ့နော် XL6009E1 ဟုတ်ပြီတွားကြတော့အဝင်ဘိုးက3ဘိုးကနေဒါ32ဘိုးပေါ့နော်32ဘိုးထိပေးသွင်းလို့ရပြီးတော့အထွက်ကတော့ဒါဘိုးမြင့်ကပ်ဖြစ်တဲ့အတွက်ကြောင့်ကို input သွင်းထားတာရဲ့အလိုက်ပေါ့နော်ဒီ5ဘိုးကနေပြီးတော့ဒါ40ဘိုးအထိကိုဘိုးအားတွေကိုမြင့်ပေးနိုင်တယ်လို့ပြောတယ်နောက်ပြီးတော့သူ့ရဲ့ maximum ထွက်နိုင်တဲ့ ampere တော့ဒါ4 ampere အထိထုတ်ပေးနိုင်တယ်လို့ပြောတယ်ဒါပေမဲ့သူ့ရဲ့ website မှာရေးထားတဲ့အရာဆိုရင်တော့သူကကျတော့ 480 ရတော့ဒါလုံးလို့ဖို့အဆင်မပြေဘူးလို့ပြောတော့เนาะသူတို့ recommend ပေးတာတော့ဒါအများဆုံးဒီ long time ပေါ့အချိန်ကြာကြီးအသုံးပြုမယ်ဆိုရင်တော့ဒါ 280 လောက်ပဲအသုံးပြုဖို့သူတို့ကလည်းဒါအကြံပြုထားတာကိုတွေ့ရတယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့စမ်းသပ်ကြည့်အောင် wire connection တွေလိုလေးချိတ်ဆက်ထားတယ်အဲ့တော့ဒီဘက်ကကောင်ကဒါ input plus minus ပြီးပြီးတော့ဒီဘက်ကကောင်ကဒါ output ပေါ့နော်သူ့ကိုကြတော့ဒီမှာ output ကိုဒီ volt ampere meter နဲ့ချိတ်ဆက်ထားတယ်အဲ့တော့တို့လှုပ်ဆွဲတဲ့အခါမှာဒီလှုပ်ရဲ့ဘိုးနဲ့ ampere နဲ့ကြည့်လို့ရအောင်ပေါ့နော်နောက်ပြီးတော့သူ့ရဲ့ဒီ original source ကနေပေါ့နော်သူ့ရဲ့ source ကနေဒီကတ်ကနေကတ်နဲ့ချိတ်ထားတဲ့ source ကနေပေါ့နော်ဘယ်လောက် ampere ဘယ်လောက်ဘိုးအားဆွဲတယ်လဲဆိုတဲ့ဟာကိုကြည့်ရအောင်ဒီ power supply ကနေပြီးတော့ကျွန်တော်တို့ကြည့်သွားမယ်ပေါ့နော်အဲ့ဒီမှာ input voltage ကို 3.8 လောက်ထိပေးလိုက်မယ်ပေါ့နော်အဲ့ဒါနဲ့သူ့ကို input ပေးသွင်းကြည့်မယ်Okay output voltage က 5.2 ပဲရှိသေးတယ်ပေါ့နော်အဲ့တော့ voltage ကိုနည်းနည်းမြင့်လိုက် output ကို12 volt ထိမြင့်လိုက်မယ်ပေါ့နော်ဟုတ်ပြီ output 12 volt မြင့်ပြီးတော့မှတို့ကဒီ15ဝက်မီးဒီပေါ့နော်ဒီ15ဝက်ဒီကောင်က15ဝက် LED မီးလုံး12ဖို့ပေါ့နော်အဲ့ဒါကိုကျွန်တော်တို့ထွန်းကြည့်ပါမယ်နိုင်မလားပေါ့နော်ဘယ်လိုချင်းနေရှိလဲဆိုတော့ကျွန်တော်တစ်ချက်လောက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော်ချိန်လိုက်ပါမယ်โอเคချိန်လိုက်ပြီချိန်လိုက်ရင်ဒီကောင်က0. အထွက်က 0.1 ampere ပေါ့နော်ရှိပြီးတော့မှဒီကနေပြီးတော့ဒီမှာ ampere တော့ဒီမှာတက်နေတော့ပဲပေါ့နော် ampere ဆွဲတာတော့ဒီမှာ 2.5 ampere လောက်ထိရောက်သွားပြီမီးကတော့တော်တော်လေးကိုမိန်နေသေးတယ်ပေါ့နော်ဒါတော်တော်လေးကိုမိန်ပါတယ်အဲ့တော့ဟုတ်ပြီ 2.6 ampere လောက်ထိကိုဆွဲတယ်ပေါ့နော် source ကနေပြီးတော့ 2.6 လောက်ကိုဆွဲတယ်နောက်ပြီးတော့အထွက်ကတော့ဒါ 0.19 ampere ပဲရှိတယ်ပေါ့နော်ဘိုးကတော့ 8.6 12 volt မြင့်တဲ့နေရာမှာ 8.6 လောက်ကိုကျသွားတယ်ပေါ့နော်အဲ့တော့မီးကတော့ဒါမိန်နေသေးတယ်နောက်ပြီးတော့တိတ်မငြိမ်ဘူးပေါ့နော်မီးကဟုတ်ပြီသူ့ရဲ့အပူချိန်ကိုတော့တစ်ချက်လောက်တိုင်းကြည့်အောင်ပေါ့နော်ဒါအပူချိန်တိုင်းတဲ့ဟာကျွန်တော်ဒီမှာမီတာကိုပဲအသုံးပြုသွားမယ်ပေါ့နော်မီတာကိုကျွန်တော်ဒီမှာဟုတ်ပြီအပူချိန်တိုင်းတဲ့နေရာမှာထားမယ်ပြီးဒါတော့ external အခန်းတွင်းပူချိန်ပေါ့နော်အဲ့တော့ဒီကောင်ရဲ့အပူချိန်ကိုဘယ်လောက်ရှိလဲဆိုတော့တစ်ချက်တိုင်းကြည့်အောင်ပူချိန်ကတော့66 69 68 69 degree 80ရောက်သွားပြီပေါ့နော်ဒါဆိုတော့ဒါအကြာကြီးသုံးပြုဖို့မသိဘူးပေါ့နော်ကျွန်တော်တို့အကြာကြီးသုံးပြုမယ်ဆိုရင်ဒီကောင်ကအပူချိန်ကတောက်လျှောက်ကိုတက်နေတယ်ပေါ့နော်80ရောက်သွားပြီပေါ့အဲ့ဆိုတော့ကျွန်တော်ဖြုတ်လိုက်တော့မယ်ပေါ့နော်အဲ့ဒီထက်ပိုသုံးရင်အပူချိန်ကတဖြည်းဖြည်းနဲ့တက်လာပြီးတော့ဒီကောင်လောင်သွားမှလည်းကြောက်ရတယ်ပေါ့နော်100 degree centigrade ရောက်တော့မယ်ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ကဒါဘာလဲဆိုရင်ဒီကောင်ကဒီ lithium battery 1s ကနေပြီးတော့မှကျွန်တော်တို့12ဘို့မြင့်ပြီးတော့မှဒါ LED မီးသီးတွေကိုထွန်းမဲ့ဆိုရင်အဆင်မပြေနိုင်ဘူးပေါ့နော်မရပါဘူးဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုနဲ့ချိတ်ဆက်ကြည့်အောင်နောက်တစ်ခုလောက်ကိုကြတော့ကျွန်တော်တို့အဝင်ကို3.8 volt ထားပြီးတော့မှအထွက်ကို12 volt ကိုမှဒီပန်ကာပေါ့နော်ဒီ fan ဟိုတော့စမ်းပြီးတော့လဲ့ကြည့်မယ်ပေါ့နော်
တော့ကြတော့ဒါ12ဗို့ရှိတယ်သူ့ရဲ့ ampere တော့ဒီမှာရေးထားတယ် 0.21 ampere အထိရှိတယ်လို့ပြောတယ်ပေါ့နော်ဒီကောင်ကိုရောဒါစင်ပြေပါမလားပေါ့နော်အဲ့တော့တစ်ချက်လောက်ကျွန်တော်တို့ကြည့်ကြည့်ရအောင်ဒီပန်ကာလေးကိုချိန်ကြည့်ပါမယ်โอเคတော့ကြတော့အထွက်က12ဗို့အထွက်ကဘို့ကရော့မသွားဘူးပေါ့နော် ampere တော့ 0.1 ampere လောက်ပဲရှိတယ်အဲ့မှာပေါ့နော်0.1 ampere လောက်ရှိတယ် source ကနေပြီးတော့မှဒါ 0.5 ampere လောက်ထိဆွဲတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ဒီလိုအခြေအနေမှာဆိုရင်ရောဒီကောင်ကအကြာကြီးအလုံးလုံးနိုင်ပါမလားပေါ့နော်ဆိုတော့တစ်ချက်ဒီလိုလေးထားပြီအဲ့တော့သူ့ရဲ့ပူချိန်ကိုတစ်ချက်လောက်ကျွန်တော်တို့တိုင်းကြည့်အောင်ဘယ်လောက်ထိပူမလဲဆိုတာပေါ့နော်ပူချိန်ကတော့34 35တောက်လျှောက်တော့တက်နေတယ်ပေါ့နော်36ဟုတ်ပြီလောက်နဲ့ရက်နေတယ်ပေါ့နော်ဟုတ်ပြီ36 39ခဏလေးပါနည်းနည်းထပ်တိုင်းကြည့်အောင်ဟုတ်ပြီ36 39ထက်တော့မတက်ဘူးပေါ့နော်ဒီက ampere ဆွဲတာလဲဒါ 0.5 ampere ပဲဆွဲတယ်ပေါ့နော် source ကနေပြီးတော့ဒါဆိုရင်ကျွန်တော်တို့ကဒီကောင်နဲ့ဒီ lithium battery 1s နဲ့တွဲပြီးတော့မှာပေါ့နော်12ဗို့ကိုမြင့်ပြီးတော့ဒါမျိုးfan တွေပေါ့ဒီ fan မျိုးဒီအပူထုတ်တဲ့ fan မျိုးပေါ့နော်အဲ့ဒါမျိုးကိုတော့တို့က boost လုပ်ပြီးတော့အသုံးပြုမယ်ဆိုရင်တော့ဒါရနိုင်တဲ့အခြေအနေရှိတယ်ပေါ့နော်ဟုတ်ပါပြီနောက်ပြီးတော့ဒီကောင်ကျတော့ဒါ6ဗို့ motor လေးပေါ့နော်အဲ့တော့သူ့ရဲ့ဗို့အားကိုကျွန်တော်6ဗို့ကို short ချလိုက်ပြီးတော့မှဒီအဝင်ကတော့ဒါ 3.7 လောက်ပဲထားမယ်ပေါ့နော်ဟုတ်ပြီအဘေးကတော့ကျွန်တော်ဒီမှာ6ဗို့ရောက်သွားပြီပေါ့နော်အဲ့တော့ဒီ motor လေးကိုစမ်းပြီးတော့လဲကြည့်အောင်ဝေါအစင်မပြေနိုင်ဘူးပေါ့နော်ဒီမှာဒီကောင်မီးကလည်းပိတ်သွားတယ်မလင်းနိုင်တော့ဘူးပေါ့နော်ဘိုးအားတားဆွဲတဲ့ခါကျတော့ဒီကောင်ကမီတာနေပြီးတော့ဒါမလင်းနိုင်တော့ဘူးပေါ့နော်သူကကျတော့ဒီ4ဗို့အောက်လောက်ရောက်ပြီးဟိတ်ဆိုရင်တော့ဒီကောင်ကသူ့ကို power တက်ပေးရသေးတော့ကျွန်တော်ဒီမှာ power တက်မပေးထားတဲ့အတွက်ပေါ့နော်ဒီဘိုးအားအထွက်ဘိုးအားကဒါ4ဗို့အောက်ရောက်သွားပြီဆိုရင်ဒီဘို့ ampere meter ဒါမလင်းတော့ဘူးပေါ့နော်ဟုတ်ကဲ့စင်မပြေနိုင်ဘူးပေါ့နော်ဒီမှာကြည့်ဒီမှာအဝင်ရလဲဒီမှာ 2.9 3 ampere လောက်ထိကိုဆွဲတာကိုတွေ့ရတယ်ဟုတ်ပြီဒါဆိုရင်တော့ဒီကောင်နဲ့လည်းအစင်မပြေနိုင်ဘူးပေါ့နော်ခုနကကျွန်တော်တို့ဒီ0.1 ampere နီးနီးလောက်ဆွဲတာတော့မှဒါတအားပူနေတယ်ဆိုတော့ဒီကောင်ကဒါ6ဗို့လောက်ပဲထုတ်တယ်အောက်ဗို့ကိုဒါပေမဲ့အစင်မပြေဘူးဒီကောင်လည်းပဲပေါ့နော်ရေရှည်သုံးပြနိုင်ဘူးအဲ့တော့ဒီမှာ input ကို 7.4 ပေးထားပြီးတော့မှ output ကိုကြတော့ဒီမှာ12ဗို့ချိန်ထားတယ်ပြီးတော့ဒီ15 watt မီဒီကိုတော့ထွန်းကြည့်မယ်ပေါ့နော်ဒါဆိုရင် 7.4 ဆိုတော့ဒါ lithium battery အနေနဲ့ပြောမယ်ဆိုရင် 2s ပေါ့နော် 2s ကနေကျွန်တော်တို့12ဗို့လောက်ကိုပေါ့နော်ဒီကောင်တွေကိုအသုံးပြုလို့ရမလားပေါ့ဘိုးကိုမြင့်ပြီးတော့ပေါ့နော်အဲ့တော့ကြည့်အောင်ချိတ်ဆက်ကြည့်လိုက်မယ်โอเคဒီခေါက်တော့လင်းအားတော့တော်တော်မိုက်သွားပြီအထွက် ampere တော့ဒါ1 ampere နီးနီးရှိပါတယ် 0.9596 ဟိုဘက်က source ကနေလည်းပဲဒီမှာ1.8 ampere လောက်ထိဆွဲတယ်ပေါ့နော်အဝင်ပေါ့ဒါဆိုတော့ဒီထဲကိုဝင်တာကဒါ1.8 ampere လောက်ဝင်တယ်ပေါ့နော်ဒီကောင်ကဆွဲတယ်ပေါ့ဟုတ်ပြီဒါဆိုတော့ဒီကောင်ကကောင်းလုံးနိုင်မယ်ဘာကြောင့်လဲဆိုတော့3 ampere ထိဝင်ခံတယ်လို့ပြောတယ်အဲ့တော့အထွက်ကလည်းဒါ 0.9 ထားပါ1 ampere ပေါ့နော်ဟုတ်ပြီမီးရတယ်တော်တော်လင်းတယ်ပေါ့နော်တော်တော်လင်းပါတယ်ဆိုတော့သူ့ရဲ့အပူချိန်လေးကိုတစ်ချက်လောက်ပြန်တိုင်းကြည့်အောင်အဲ့တော့ဒီမှာဟုတ်ပြီပူချိန်တိုင်းတဲ့ဟာတော့ဒါမီတာကိုပဲအသုံးပြုသွားမယ်ပေါ့နော်โอเคအဲ့တော့တစ်ချက်လောက်တိုင်းကြည့်ရအောင်ဟုတ်ပြီပူချိန်က45 46ဟုတ်ပြီ46လောက်ပဲပုံမှန်ရှိတော့တွေ့ရတယ်ဗောနော်ပူချိန်ကဒါဆိုရင်တော့ကျွန်တော်တို့ကသူ့ကို 2s ပေးပြီးတော့မှဒါမှမဟုတ်ရင်လေ
7 volt ကြော်ပေါ့နော်အဲ့လောက်ပေးပြီးတော့မှဒါအသုံးပြုမယ်ဆိုရင်တော့ကျွန်တော်တို့က12 volt ကိုမြင့်ပြီးတော့မှဒါမျိုးမီတီ15 volt တွေကိုထွန်းမယ်ဆိုရင်ထွန်းလို့ရမှာဖြစ်ပါတယ်ပေါ့နော်မမော်တာကိုစမ်းကြည့်မယ်ပေါ့နော်အဝင်ကတော့ 7.7 volt အဝင်ရှိတယ်အထွက်ကတော့ဒါ12 volt ကိုမြင့်ထားတယ်ပေါ့နော် boost လုပ်ထားတယ်ဒါကတော့ဒါလုတ်တော့မတက်ထားဘူးပေါ့နော်လုတ်တော့မတက်ထားဘူးဒီတိုင်းစမ်းကြည့်မယ်ပေါ့နော်အလွတ်ပေါ့မော်တာအလွတ်ယုံနိုင်သလားပေါ့တစ်ချက်လောက်ကြည့်ကြည့်အောင်ဟုတ်ပြီချက်လိုက်မယ်โอเคရတယ်ပေါ့နော် ampere 0.15 ampere လောက်ပဲရှိတယ် output ampere ဟိုကနေ source ကနေဆွဲတာလဲဒါ0.2 ampere လောက်ပဲရှိတယ်ဆိုတော့ဒီကောင်ကအလုံးနိုင်မဲ့အခြေအနေရှိတယ်ပေါ့နော်သူ့ကိုပန်ကာဒလက်တက်လိုက်မယ်ဆိုတော့ဒါဘယ်လိုလာမလဲတော့မသိဘူးပေါ့နော်ရောမော်တာနည်းနည်းလေးလုတ်ကြည့်အောင်โอเคအော်သူ့ကျွန်တော်အားနဲ့တအိုက်ဖိတာတော့မှဒါဆွဲနိုင်သေးတယ်ဗောနော်လောက်ကယုံနိုင်ပါတယ်ဟုတ်ပြီ 0.1 ဒီထက်တော့မပိုဘူးဗောနော်အဲ့လောက်ပဲတော်တော်လေးဖိပလိုက်မယ်တအိုက်ဖိတာတော့မှဒါလဲနိုင်သေးတယ်ဗောနော်โอเคဒါဆိုရင်ဒီကောင်အနေနဲ့သုံးမယ်ဆိုရင်လည်းဒါအသုံးပြုလို့ရနိုင်တဲ့အခြေအနေရှိတယ်ဗောနော်2S လောက်ကနေပြီးတော့မှဒါကျွန်တော်တို့ဒီဗောနော်12 volt ပန်ကာတွေပေါ့12 volt DC ပန်ကာတွေပေါ့12 volt DC ပန်ကာတွေကိုတော့ဘက်ထရီလီသီယမ်ဘက်ထရီကို 2S ဆင်ပြီးတော့မှဒီကတ်ကိုအသုံးပြုပြီးတော့မှเนาะ12 volt ကိုမြင့်ပြီးတော့မှဒါပန်ကာတွေကိုအသုံးပြုမယ်ဆိုရင်တော့ရနိုင်တယ်ပေါ့เนาะဒါရတဲ့အခြေအနေမှာရှိတယ်သူ့ရဲ့ ampere ဆွဲတာလည်းမများဘူးပေါ့เนาะဒါဆိုတော့ဒါရနိုင်တဲ့အခြေအနေရှိပါတယ်ဟုတ်ပြီဒီမှာကျတော့ဒါကျွန်တော် internet ကနေပြီးတော့မှဒါ website တွေကနေရှာပြီးတော့မှပေါ့နော်ဒီ XL6009E1 ဒီ booster ဘိုးမြင့်ကတ်ရဲ့ဒါ input voltage ပေးတဲ့ဟာရဲ့နေ output ကို input voltage ကိုဒီလောက်ထားမယ် output ကိုဒီလောက်မြင့်ရင်တို့အသုံးပြုနိုင်တဲ့ဒီ current ပေါ့နော်အသုံးပြုနိုင်တဲ့ current နဲ့ဒါ power ကိုဒီမှာကျွန်တော်ချပြထားတယ်ပေါ့နော်နံပါတ်1မှာဆိုရင် input 3 volt ပေးတယ် output က12 volt ထုတ်လိုက်တယ်မြင့်လိုက်တယ်3 volt နဲ့12 volt ကိုမြင့်ပြီးတော့မှသုံးမယ်ဆိုရင်အမြင့်ဆုံး 0.4 ampere အထိသုံးပြုလို့ရမယ် power အနေနဲ့ပြောမယ်ဆိုရင်တော့ဒါ 4.8 watt ပေါ့နော်power လိုချင်တော့လွယ်လွယ်လေးဗျာဒီစနစ်နဲ့ဒီ 0.4 နဲ့မြောက်လိုက်အောင်ပဲပေါ့နော်ဒီ output voltage နဲ့ current output current နဲ့မြောက်လိုက်ရင်ဒါသူ့ရဲ့ power ရလာဟုတ်ပြီနောက်ပြီးတော့သူ့ကို input 5 volt ဆိုရင်တော့ output ကတော့12 volt ပဲ 0.8 ampere အထိသုံးပြုလို့ရမယ် watt အနေနဲ့တော့ 9.6 watt ပေါ့နော်နောက်ပြီးတော့ input က 7.4 volt တိုးသွားပြီ output ကတော့12 volt ပဲမပြောင်းသေးဘူးဒါဆိုရင် 1.5 ampere အမြင့်ဆုံးသုံးလို့ရမယ်ပေါ့နော် current ကနောက်ပြီးတော့ watt အနေနဲ့တော့18 watt အများဆုံးသုံးလို့ရမယ်သူ့ကို12 volt ပေးသွင်းမယ်သုံးတာက15 volt သုံးမယ် output ပေါ့နော်15 volt ထုတ်မယ်ပြီးတော့မှအဲ့လိုထုတ်မယ်ဆိုရင်2 ampere အများဆုံးသုံးပြုလို့ရမယ် power အနေနဲ့ပြောရင်တော့ဒါ30 watt အထိသုံးပြုလို့ရမယ်လို့ပြောထားတယ်နောက်ပြီးတော့ဒါ12 volt ပဲပေးသွင်းတဲ့ volt อ่ะပေါ့နော် input volt တွေက output က16 volt ကျွန်တော်တို့ကထုတ်မယ်ဒါဆိုရင်လည်း2 ampere 32 watt သုံးပြုလို့ရမယ်ပေါ့နော်နောက်ပြီးတော့12 volt အဝင်ရတော့ဒါ12 volt ပဲမပြောင်းဘူးအထွက်က18 volt ကိုကျွန်တော်တို့ကမြင့်လိုက်တယ် 1.6 ampere သုံးပြုလို့ရမယ်18 volt အတွက်ဆိုရင်တော့သူ့ရဲ့ watt က 28.8 watt သုံးပြုလို့ရမယ်နောက်ပြီးတော့အဝင်12 volt ပဲအထွက်ကတော့ဒါတို့က19 volt မြင့်လိုက်တယ်အဲ့ဒီချိန်မှာတော့အသုံးပြုလို့ရမယ်အများဆုံးသုံးပြုလို့ရမယ် ampere ဒီ 1.5 ampere watt အနေနဲ့ပြောရင် 28.5 watt သုံးပြုလို့ရမယ်နောက်ပြီးတော့အဝင်12 volt ပဲအထွက်ကိုကျွန်တော်တို့24 volt เนาะ24 volt လုပ်ပြီးတော့မှအဲ့လိုသုံးပြုမယ်ဆိုရင်တော့ 1A အများဆုံးသုံးပြုလို့ရမယ် watt အနေနဲ့ပြောရင်24 watt အများဆုံးသုံးပြုလို့ရမယ်လို့ဒါသူ့ရဲ့ data အဲ့လိုပြောထားတယ်ပေါ့နော်ဟုတ်ပြီဒါတော့ဒါကျွန်တော်ဒီ website တွေကနေပြီးတော့ဒါရှာဖွေပြီးတော့စုဆောင်းထားတာပေါ့နော်ဒါဆိုရင်တော့ကျွန်တော်ပြောပြသွားတယ်ဒီ XL6009E1 ဒီဘိုးမြင့်ကတ်ကိုဘယ်လိုနေရာတွေမှာအသုံးပြုရင်တင့်တော်မလဲဆိုတာဒါကြည့်ရှုတဲ့မိတ်ဆွေတွေအနေနဲ့အကိုနဲ့ကိုက်ညီမဲ့ဟာကိုရွေးချယ်ပြီးတော့မှဒါအသုံးပြုတတ်မယ်လို့ထင်ပါတယ်အဲ့တော့နောက်ဗီဒီယိုမှာလည်းပဲဒါဒီထက်ကောင်းတဲ့ဗီဒီယိုတွေနဲ့ကျွန်တော်ဆက်ပြီးတော့တင်ဆက်သွားဖို့ရှိတဲ့အတွက်ကျွန်တော်ရဲ့ channel ကိုလည်းပဲဒါ subscribe လုပ်ထားပေးပါဆက်ပြီးတော့လည်းအားပေးသွားကြဖို့လည်းကျွန်တော်ဒီကနေ့ပဲတောင်းဆိုတယ်ပေါ့နော်အဲ့တော့ဒီကနေ့တင်ပြတဲ့ဟာတော့ဒါအားလုံးနားလည်သဘောပေါက်မယ်လို့ထင်ပါတယ်အဲ့တော့လုံးဝကြီးပြည့်စုံနေမှာတော့မဟုတ်ဘူးပေါ့နော်ကျွန်တော်လည်းလေးလာစဲဖို့လို့
ဆရာကြီးတော့မဟုတ်ပါဘူးအဲ့တော့အများကြီးလိုအပ်ချက်တွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာထက်ပို့ပြီးတော့မှပေါ့နော်တည်တဲ့ဟာပေါ့ဒီ XL6009E1 booster နဲ့ပတ်သက်ပြီးတော့တည်တဲ့ဟာတွေရှိတဲ့ရင်လည်းပဲဒါ comment မှာဝင်ရောက်ပြီးတော့ဆွေးနွေးပေးလို့ရပါတယ်အဲ့တော့ကြည့်ရှုပေးတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်ပြီးတော့တွေ့ပါမယ်